ိုးခေါမုံတိုင်းကြောင့်ပျက်စီးဆုံးရှုံးမှုများဖြစ်ပေါ်ခဲ့တဲ့တီးသိမ်းပလောဝမတူပီနယ်ဟာခါမျိုးတို့ကိုတဘာဝဘေးရန်တွေရဲ့ကြားရောက်သောဒေတာများအဖြစ်မေလ16ရက်နေ့တွင်ထုတ်ပြန်ကြေညာလိုက်ပါတယ်။တဘာဝဘေးရန်တွေရဲ့ဆိုင်းယားစီမံခန့်ခွဲမှုပုံမှန်17အရချင်းပြည်နယ်အတွင်းရှိအဆိုပါမြို့နယ်၄ခုကိုကြေညာခြင်းဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်နာဆာကအစိုးရရဲ့မေလ15ရက်နေ့ကောက်ယူဆဲကနက်ဦးစည်ရင်းများအရဆိုင်ကလုံးမုန်တိုင်းမူခါကြောင့်ဒေသ6ခုတွင်လူ3ဦးသေဆုံးလူနေအိမ်864လုံးနဲ့တောင်ဝတိုင်း9ခုလမ်းမီတိုင်း50တိုင်းအဆောင်ဦး143ခုထိခိုက်ပျက်စီးရခိုင်9မြို့နယ်နဲ့ချင်းတမြို့နယ်တို့မှာစည်ရင်းကောက်ယူဆဲဖြစ်ကြောင်းသတင်းထုတ်ပြန်ထားပါတယ်ရှင်။